အတ္တသမား၃မျိုးအလုတ်ထဲမှာပဲဖြစ်ဖြစ်မိသားစုထဲမှာပဲဖြစ်ဖြစ်တငယ်ချင်းပေါင်းတင်ကြားထဲမှာပဲဖြစ်ဖြစ်ဘလို့နေရာမျိုးမှာမဆိုတကူကောင်းဆန်တဲ့လူတွေရှိကြပါတယ်ကိုပဲတော်တယ်ကိုပဲတက်တယ်ကိုပြောတာကိုပဲလက်ခံဘသူပြောတာမှမမှန်ဘူးကိုပြောတာကိုပဲလက်ခံကြံတဲ့လူတွေရဲ့ထင်မြင်ချက်တွေကိုစိတ်ဝင်စားအောင်မသိကျင်ဒီလိုမျိုးဘလို့မှပေါင်းတင်မှုမကောင်းတဲ့လူတွေကိုတွေ့ဘူးကြပါလိမ့်မယ်ဒါကြောင့် The Law of Human Nature ဆောက်ထဲမှာပြောထားတဲ့အတ္တသမား၃မျိုးကိုအရှင်တို့တာတို့အနေနဲ့ရှောင်ကျင်လို့ရအောင်လို့ပြန်လည်မျှဝေပေးလိုက်ပါတယ်နံပါတ်၁complete control narcissist အကောင်လုံးကိုလိုက်ပြီးထိန်းချုပ်ခြင်းနဲ့အတ္တသမားဒီလူကတော့အဆိုးဆုံးထဲမှာပါပါတယ်သူတို့နဲ့နေရင်သူတို့လှုပ်ခြင်းနဲ့ဟာရကြီးပဲလိုက်ရောပေးနေရတယ်ကိုပါဖြစ်ခြင်းနဲ့ဆိုတာကိုထဲမတွေးဘူးကို့ကိုလည်းနေရာမပေးဘူးဒီလိုလူတွေကလည်းနေရာတိုင်းမှာရှိနေတာပါဒီလိုလူမျိုးစားတွေမှာကို့ချစ်သူကို့လှုပ်ဖို့ကိုင်းဘက်ကို့ယုံကြည်ရတဲ့သူတွေပါနေရင်တော့သတိထားပေါင်းပါဖြစ်တဲ့ရင်လည်းဖြတ်လိုက်ပါနံပါတ်၂ theoretical narcissist သရုပ်ဆောင်ကောင်းတဲ့အတ္တသမားဒီလိုလူတွေကလည်းနေရာတိုင်းမှာရှိတတ်ပါတယ်သူတို့ဘက်ကအမားလုပ်လိုက်ရင်မခုတ်တတ်တဲ့ကြောင်တကောင်လိုနေတတ်တယ်မဟုတ်တယ်လို့နေတယ်ကိုအမားတွေကိုသူများတွေအပေါ်ပုံချတယ်နောက်ပြီးဒီလိုလူတွေဟာအထက်ဖောက်အောက်ဖိတတ်တဲ့လူစားမျိုးတွေဖြစ်ကြတယ်အမားကိုဝန်ခံရဲတာဝန်ယူရဲတဲ့တတိသူတို့မှာမရှိကြအောင်ကိုကောင်းရင်ကျန်တော့မကောင်းလဲအဆင်ပြေရဲဆိုတဲ့လူမပိသားတဲ့လူတွေရဲ့ဇယိုက်လက္ခဏာပဲဖြစ်ပါတယ်နံပါတ်3 healthy narcissist ကျန်းမာတဲ့အတ္တသမားဓာတ်ရိုက်ဖာသာပြန်ရင်တော့ကျမ်းမာတဲ့အတ္တသမားပေါ့ရှင်။သဘောကတော့ကိုကိုကိုယုံကြည်မှုရှိပြီးသူများရဲ့ယုံကြည်ချက်တွေကိုလည်းအထင်မသေးတတ်တဲ့အတ္တသမားတွေလို့ဆိုနိုင်တယ်။ကိုထင်မြင်ချက်ကိုလည်းဂရုစိုက်ပြီးသူများထင်မြင်ချက်ကိုလည်းအတိမတ်ပြုတတ်တဲ့လူတွေဟာ healthy narcissist တွေမှာတွေ့ရတဲ့ဇယိုက်တွေဖြစ်ပါတယ်။ဒီလိုလူတွေကတော့အတ္တသမားဆိုပေမဲ့ပေါင်းရသိမ်းရတာအကောင်းထဲမှာပါပါတယ်။ဒါကြောင့်ရွှေနှုတ်တာတို့အနေနဲ့ဘယ်သူ့ကိုမဆိုသတိထားပေါင်းပါနော်။